အားလုံးပဲမင်္ဂလာပါရှင်မွန်လေး Oreo Boy YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်မွန်လေးကိုထည့်ဆက်ပေးမယ်ကာတွန်းပုံမြင်လေးကတော့စင်ကလေးမြစ်တာစိတ်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်ပုံမြင်လေးကိုမတင်ဆက်ခင်မွန်လေးရဲ့ Oreo Boy YouTube Channel လေးကို like and subscribe လေးနှိပ်ပြီးသွားကြပါအောင်ရှင်ကျေးဇူးများတင်ပါတယ်ရှင်တခါကတောအုပ်တစ်ခုရဲ့အနားမှာရွာတရွာရှိပါတယ်အဲ့ဒီရွာသူရွာသားတွေကကြံဆိုင်တဲ့အလုပ်ကိုအသက်မွေးဝမ်းကြောင်းအဖြစ်လုပ်ကင်ကြပါတယ်နှစ်စဉ်နှစ်တိုင်းရွာသားတွေစိုက်ထားတဲ့ကြံတွေကိုတောစင်ရိုင်းတွေကလာရောက်စားတောက်လျက်ရှိကြပါတယ်စင်တွေကိုမောင်းထုတ်ဖို့ရွာသားတွေကအလှည့်ကျကင်းဆောင်ရပါတယ်ဒီနေ့တကောင်မှမတွေ့ဘူးလူသားတွေဟာကြံငင်းတွေအနားမှာယာယီတဲတွေထိုးပြီးကြံငင်းတွေကိုစောင့်ရှောက်ရပါတယ်ဒီလိုနဲ့တနေ့မှာတော့ဟေးလာကြငါတို့ကြံတွေသွားစားကြမယ်အေးပါတောရိုင်းစင်တွေဟာကြံတွေစားဖို့ကြံငင်းကိုခြိတက်လာကြပါတယ်သူတို့လမ်းမှာရှိနေတဲ့အပင်တွေကိုလည်းနေချေလာကြပါတယ်အဲ့ဒီအချိန်ကြံငင်းဆောင်မှုတာဝန်ကျတဲ့မိသားစုတစုမှာလာသားအရွယ်ကလေးတစ်ယောက်ရှိနေပါတယ်ကလေးရဲ့ဖခင်ကကြံငင်းနဲ့အလုံးလုံးနေတဲ့အတွက်ယာယီတဲလေးမှာကလေးနဲ့မိခင်ဖြစ်သူတို့ရှိနေကြပါတယ်လေးလေးအိတ်နေချိန်မိခင်ကတဲအနီးမှာထမင်းဟင်းချက်နေပါတယ်အဲ့ဒီအချိန်စင်တွေကရုတ်တရက်ကြံငင်းကိုရောက်လာကြပါတယ်အဆောင်တွေကတွေ့သားပြီးဟာစင်တွေပါလားစင်တွေလာပြီဟေးပြေးကြအဆောင်ရဲ့သတိပေးမှုကြောင့်ကြံငင်းထဲမှာရွာသားတွေလည်းထွက်ပြေးကြပါတယ်ပြေးကြဟေးစင်တွေအများကြီးလာနေပြီအဲ့ဒီအခါကလေးရဲ့မိခင်ကလည်းရွာသားများနီးတူထွက်ပြေးခဲ့ပါတယ်ဟာမြန်ပြေးမှာစင်တွေကလူတွေမရှိတဲ့ကြံငင်းကိုအားရပါရဝင်ပြီးစားတောက်လေတယ်လူတွေလည်းထွက်ပြေးရင်စင်တွေနဲ့ခလန်းလန်းရောက်တဲ့နေရာမှာအချင်းချင်းပြန်လဲစုဝေးကြပါတယ်အဲ့ဒီအချိန်မှာမှဟင်ကျမရဲ့ကလေးကြံခဲ့ပြီးလောက်ကြပါအောင်မလေးကျမကလေးကြံခဲ့လို့ကဲကြပါအောင်ခင်မိုးဖြစ်သူကတော့သူမရဲ့ပေါ့ဆမှုကိုပြစ်တင်ပြောဆိုပါရယ်နင်းတော်တော်အသုံးမကျတာပဲကလေးရှိတဲ့နေရာမှာစင်အုပ်ကြီးခံနေလို့ဘယ်သူမှမသွားရဲကြပြီအဲ့ဒီအချိန်စင်အုပ်ကြီးစီကနေအတန်ထွက်ပေါ်လာပါတယ်ဟာအချက်ပေးပြီဒါကတော့စင်တွေအတွက်အရေးပေါ်အချက်ပေးတံပါဒီအတန်ကြားရတဲ့စင်အုပ်ကြီးဟာတောအုပ်ထဲကိုတဖြည်းဖြည်းပြန်လဲထွက်ခွာသွားပါတယ်အဲ့ဒီအချိန်ကြံငင်းအနီးကတဲကလေးအနားမှာစင်မာကြီးတကောင်ရက်နေပါတယ်စင်မာကြီးရဲ့ထူးဆန်းတဲ့အပြုမူကြောင့်ကလေးမိခင်နဲ့အတူရွာသားတွေကစင်မာကြီးအနားကိုပြေးသွားပြီးကြည့်ကြပါတယ်အနားရောက်ဖို့ကြီးလိုက်တဲ့အခါစင်မာကြီးရဲ့ခြေထောက်ကြားထဲမှာကလေးလေးကိုတွေးလိုက်ရပါတယ်တကယ်တော့စင်မာကြီးဟာကလေးလေးကိုတခြားစင်တွေရဲ့အနေအကနေကာကွယ်ပေးထားခြင်းဖြစ်ပါတယ်အဲ့ဒီနောက်စင်မာကြီးကကလေးလေးကိုသူ့နှမောင်းနဲ့ယူပြီးကလေးအမေကိုပေးလိုက်ပါတယ်ပေးပြီးရနဲ့စင်မာကြီးမှာတောရဲကိုထွက်ခါသွားပါတော့တယ်မေတ္တာတရားဆိုတာလူတွေမှာသာမဟုတ်ဘဲတိရစ္ဆာန်တွေမှာပါရှိတာကိုလက်တွေ့သိလိုက်ရပါတယ်အားလုံးကိုကျေးဇူးများတင်ပါတယ်ရှင်မွန်လေးခုတင်ဆက်ပေးခဲ့တဲ့စင်ကလေးမြစ်တာစိမ့်ဆိုတဲ့ကာတွန်းပုံမြင်လေးကိုအဆုံးထိကြည့်ရှုနားဆင်ပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ရှင်နောက်လာမယ့်ကာတွန်းပုံမြင်လေးတွေကြည့်ချင်ရင်လည်းမွန်လေး Oreo Boy YouTube Channel လေးကို like and subscribe လေးနှိပ်ပြီးတော့ကြပါအောင်ရှင်ကျေးဇူးများတင်ပါတယ်ရှင်